မင်္ဂလာပါ EV's Kitchen ကနေကြိုဆိုပါရစေ။ ကဒီနေ့မှာ fruit cake လုပ်နည်းလေးကိုပြောပြပေးမယ်ပေါ့နော်။ဒီဟာကလွယ်တယ်လောက်ရတာလဲဘာမှပစ္စည်းကလည်းထူးမပါတော့အားလုံးအဆင်ပြေမယ်လို့ထင်တယ်နော်။ပထမဦးဆုံးမိတ်တို့ကအခန်းပူခြင်းရောက်နေတဲ့ ထောပတ်ပေါ့နော်။ဒါ110 gram အဲ့ဒါကို custard sugar ဒါက100 gram ပေါ့နော်။အဲ့ဒါနဲ့ဖြူပြီးတော့ပွားလာအောင်အရင်မှွေပေးရမယ်နော်။မွေရင်းနဲ့ဘေးကိုလည်းနည်းနည်းတက်ချပေးမယ်ဒီလိုထောပတ်နဲ့တကြားနဲ့ဖြူပြီးသမသွားပြီဆိုရင်ကြက်ဥကိုလာထည့်ပေးမယ်နော်ဒီမှာသုံးတဲ့ကြက်ဥကတစ်လုံးကို53 gram လောက်လေးရှိရပေါ့နော်ဒါကိုဒီလိုလေးသမအောင်ရင်မှွေပေးမယ်ကြက်ဥကိုထောပတ်တကြားအရောတွေကိုဖြည်းဖြည်းချင်းပဲเนาะတစ်ခါထည့်ရင်နည်းနည်းစီထည့်ပြီးတော့သမအောင်မှွေပေးရမယ်မှွေနေတော့ဘေးလေးတွေကိုပါနည်းနည်းတက်ချပေးเนาะအခုဒီလိုသမသွားပြီဆိုရင်ဂျုံကိုစပြီးတော့မှွေပေးမယ်နော်ကိတ်ဂျုံက140 gram ကိုသုံးပေးပါတယ်ဒီထဲကိုဒါ baking powder လက်ဖက်ရည်စွန်းတစ်စုံကိုလာပြီးတော့ရောမှွေပေးမယ်နော်ဂျုံကို3ခါခွဲထည့်ပေးမယ်နော်ပထမဦးဆုံးတစ် batch ကိုစကားချပေးမယ်ဒီလိုတကြားနဲ့ချက်ဥတွေရောထားတဲ့ပုံကိုဒီလိုပဲစကားချပေးနိုင်တယ်လို့အပြင်မှာစကားချပြီးတော့မှဒီထဲကိုလာထည့်နေရတယ်နော်ဒါကိုလက်ကလေးနဲ့ပဲဒီလိုသမအောင်မှွေပေးမယ်တကယ်လို့ကိုယ့်ရဲ့ဆက်ကအရှိန်နှင်းနှီးလေးကိုသုံးလို့ရတယ်ဆိုရင်ဆက်နဲ့လည်းရောမှွေပေးလို့ရတယ်နော်ဒီမှာနွားနို့လည်းသုံးတယ်နွားနို့ကဒါ50 gram ပေါ့နော်အဲ့ဒီတဲကို vanilla အမွှေးနဲ့ထည့်ပေးမယ်ဒါလက်ဖက်ရည်စွန်းတစ်စွန်းလောက်ကိုလာထည့်ပေးမယ်ခုနကဂျုံမှွေထားတဲ့အထဲကိုတစ်ဝက်လောက်လာထည့်ပေးမယ်နော်ဂျုံဒုတိယ batch ကိုဒီမှာလာပြီးတော့စကားချပေးမယ်နော်ဆက်နဲ့ဆိုရင်ဒီလောက်နည်းနည်းလေး speed နဲ့ဆိုရင်ဆက်ကိုသုံးလို့ရတယ်နော်အရန်မြန်ရင်တော့မရအောင်ကျန်တဲ့နွားနို့ကိုလည်းဆက်ထည့်ပေးမယ်ဒါကတော့ကြံတဲ့ဂျုံတွေအကုန်လုံးပေါ့နော်ဒါဆိုရင်တော့မုံနစ် base ကပြီးသွားပြီเนาะအခုတစ်သီးကြောက်တွေကိုဆက်ပြီးတော့ကြည့်ကြမယ်เนาะဒီမှာသုံးတဲ့တစ်သီးကြောက်ကဒါ ready made တွေပေါ့နော်ဒါကိုစင်ကာပူမှာဆိုရင်ပွန်းထွတ်တို့ဘာလို့ဆိုင်မှာအလွယ်တကူဝယ်လို့ရတယ်အဲ့ဒီတစ်သီးကြောက်ကလေးတွေကိုမသုံးခင်မှာအမြဲတမ်းရေစိမ်ပေးရမယ်နော်စိမ်ပြီးတော့မှပြန်ပြီးတော့ drain လုပ်ပေးရမယ်ပေါ့ပြီးရင်ဒီအသီးကြောက်ကလေးတွေကိုဂျုံလက်ဖက်စွန်းဒါနှစ်စွန်းသို့မဟုတ်စပွဲစွန်းတစ်စွန်းနီးပါးလောက်ပေါ့နော်အဲ့ဒါလေးနဲ့ရောပြီးတော့ဒီလိုလေးခုတ်လုပ်ပေးရမယ်ပေါ့နော်ဒီလိုလုပ်ခြင်းအပြင်ဒီအသီးကြောက်တွေကကိတ်အောက်ချိန်မှာနစ်သွားဖို့နည်းတယ်ပေါ့နော်သူကအဲ့လိုမျိုးလေးအခုဒီမှာအသီးသုံးတဲ့အသီးကြောက်ကစုစုပေါင်း100 gram เนาะဒါရေနဲ့soak မလုပ်ခင်မှာရှိတဲ့အလေးချိန်ပေါ့ဒီလိုသမသွားပြီဆိုရင်တော့မုတ်ဖုတ်လို့ရပြီเนาะဒီတစ်ခါသုံးတဲ့ဘန်းလေးကနည်းနည်းသေးတယ်ဒါ3လက်မှ5လက်မကွဲဘန်းအသေးလေးကိုသုံးနေပေါ့เนาะဒါလေးကိုစီစဉ်စက်ကူလေးခင်းထားပေးတယ် oven ကိုလည်း180 degree အပူပေးထားတယ်ပေါ့เนาะ
မျက်နှာပြင်နည်းနည်းလေးညှိပေးမယ်ဒါဆိုရင်တော့မုတ်ဖုတ်ဖို့အစင်းသင့်ဖြစ်ပြီနော်ဒါကို180ဒီဂရီအပူပေးထားတဲ့အာဘန်မှာစုစုပေါင်းမိနစ်90လောက်ဖုတ်ရလိမ့်မယ်ဒီဟာလေးကဘန်းကလည်းနည်းနည်းထူတယ်ပြီးရင်သေးလဲသေးတယ်ဆိုတော့အချိန်က guideline ပဲပေါ့နော်အဲ့တော့မိနစ်45 50လောက်မှတစ်ချက်ကြည့်ကြမယ်နော်အချိန်ကတော့မိနစ်90ပြည့်သွားပြီပေါ့နော်အဲ့တော့မုံကိုဘယ်လိုစမ်းမလဲဆိုလို့ရှိရင်စူးတံလေးတစ်ခုပေါ့နော်ယူမယ်ဒီလိုမျိုးခလဲကောင်မှာစိုက်လိုက်မယ်မှန်ကြည့်ဘာမှကိုကတ်ပါမလာတော့ဘူးမုံတစားနစားအမြင်လေးတွေကတော့ကတ်ပါလာတယ်ဒါပေမဲ့ကိစ္စမရှိဘူးအရေးတွေကတ်ပါမလာလို့ရှိရင်ရပြီနော်ဒီမုံကိုဘန်းထဲကထုတ်ပြီးတော့လုံးဝအေးသွားအောင်အေးခံမယ်ပြီးလုံးဝအေးသွားရင်တော့စားလို့ရပြီနော်ကဲဒါဆိုရင်တော့ fruit cake လုံနီးပြီးသွားပြီเนาะလောက်ရတာလဲလွယ်လွယ်လေးမဟုတ်လို့အားလုံးပဲအဆင်ပြေပြေလိုက်လုပ်နိုင်မယ်လို့မျှော်လင့်ပါတယ်မဲရီတို့နောက်မှတွေ့ကြမယ်เนาะ